ဘလို့တယ်တော့မရှိသေးဘူးကိုကြီးညလေးရပါညဘောပဲညမှာလားဟဲ့ဟိုင်းလိုကိုကြီးလေးဝင်ပြီထားပြန်ပြီ။ဩဆောနာဖိုက်တာပဲကံပါဗျာနော်။ဟာကောင်းပါတယ်ဟာအဲ့လုံးကြီး။တော့စီးတော့ကံသွားတယ်။ဘောပေါ့။ဘယ်ရမင်းနဲ့။โอเคโอเคကျွန်တော်လက်မှတ်ပါမယ်ဗျာ။ဟုတ်တယ်မင်း။ဟေทำอะไรกว่าไอ้นี่จะโดนดีมาไหมดีมาไหมเท่าไหร่เนี่ยไปแกจะโดนเบียร์อยู่จ้ามาเลยเปล่าอเมก็รอตู้ลับป่ะผมไม่น่าจะไปไปอยู่เปล่าเนาะเจ๊เจ๊กูบ้าไม่อยู่เจ๊แกมา3ลับขึ้นตัวแกพี่ฮะหัวอตันนี่ถั่วละพี่ตันนี่ถั่วละพี่ตันนี่ถั่วละพี่เออฮู้แกเปล่าบ่กูอีบ้าอมา3ลับขึ้นไปกูอีแกไปโดดตัวแกพี่ยาพี่ยาพี่เอาดิมัดตูมาอยู่เลยครับมัดตูแท้ไปเหมือนเนาะกอยเนาะเอาก็ยีเอาก็เอาดิเว้ยเกต3ลับมัด3ลับเออถ้ากวนอ่ะ3ลับอ่ะเปียเนาะใช่ๆๆเดี๋ยวจะมายืนตัวใครมาจ่อล่ะครับถ้าเข้าชื่อเนาะตัวตังค์เนี่ยตังค์เนี่ยเนาะ7000บาทเออซาเปเตตัวละผิดแล้วเมียนมาซาเปเปียเนาะจ้ะเราจี้จ้อมาไปเลยเปอ๋อมูก็เมียนมาบักนี่ตังค์เลยไปเลยเนาะ2ตังค์เลยไปเลยจี้ก็ยัดแซ่ไปเนาะจ้ะเราแกปวยเนี่ยก็ยัดแซ่ได้เป็ดกระไรมาโกบีเฮ้ยแกวีตัวแกล่ะผิดแล้ว3ลับดีดายอ่ะไม่เอาทนน่ะป้องน่ะพี่ไม่ด้วยอ่ะใช่ดิวะตู้ชื่อมาတော့มาตู้ชื่อတော့มาล่ะท้ายเนี่ยมีแหละเอ๊ะเมียพี่อ๋องเอ๊ะญีเลยอ่ํา2เนี่ยแท้ไปมั้ยเนาะท้ายมาก็ญีโกนี่แหละแท้ไปบ่มั้ยแกป้ายโดดตัวแกพี่อ้าวจําไม่ผิดหูเนาะท้ายมาโหลจริงจนเราเนี่ยกินตาจีกินตาจีอ่ํา2เนี่ยแหละอยู่เย็นมาอศีบิเมเปียเนาะบ่ไม่รู้เลยสรว่าดีปวยมาก็จนเราเมียมาก็1-3ไปท่าอ่ะผิดแต่ตัวอ่ําแหละไม่อยากชี้ดีตาผิดแต่ตัวก็อ่ําดูรู้ชื่อเนี่ยอยู่เย็นเลยส่วนเนาะจนเราแท้ไปท่าบ่มั้ยเนาะเอ้ก้องมาเอ้จ่ามาดิเนาะโหเว้ยเปลี่ยนมั้ยล่ะโอ้เอาล่ะไม่ด้วยอ่ะกูไล่แทงเนี่ยแกเว้ยบาดิไม่ถูกอ่ะโหมาชิงลงน่ะมั้ยก้องนี่ตาเฮ้ยอย่าเลยอ่าดีบักก็ซ้องเป็ดတော့จ่าไอ้ฉี่เลยกว่าหลีว้าล่ะบ่ดันเลยเอ้ยตูโดก็จ่าเหมียนแล้วแกโอ้ยแล่เหมี่ยวหน่อยเอาเหมี่ยวดาดันอ่ะปริศน์ฉี่นี่ไปไล่จี้นะเว้ยเว้ยตกเลยตกเลยโกยแล่ดาเหมี่ยวเว้ยเหมี่ยวดาจุ๊ยไปจุ๊ยกูอ่ะตูอ่ะตั้นไม่ซ้องเป็ดดันเว้ยแล่ถอนยามอึเจ็บบ่าวเอาลงจักบ่าเนาะอรวะเราเล็บปาบีดาเว้ยเล็บก็เบกวยแล้วสรเราเจอเราบันบองกวยมาเปียเนาะเซบินบีนาลีก็กวยมาเนาะสรฮัลโหลญีเลยเอ้อมัดตูยออยู่เยล้าญีเลยอมัดตูมาไปยามเลยกูอ่ะ3ละละ3ขึ้นนี่เลยเอ้เอ้ญีเลย1 3เลยขึ้นโหลเลยเก1ละบา1 3บาอมัดตูยอยู่เยล้าญีไปๆจิไปๆโอเคโอเคเ
ไม่ยากอยู่ไอ้ลูกเจ้าเลยไม่อยู่เยอะมีมาบ้างเลยกว่าท้ายเราจีโจ้ได้ป่าวนะไอ้ดูไปเด็กๆยี่ต้องทำกูเองไอ้เจ้ารู้ไหมอะไรจ้ะน้องยี่เลยเนาะเออโอเคยี่เลยကဲကျွန်တော်ဒါတော့တစ်ချက်တည်းနှစ်ချက်တည်းအသက်ကြီးလဲမပြည့်စည်ဆိုတဲ့ကိုမင်းသားကြီးပဲဖြစ်ပါတယ်။ဟယ်လိုမေးပေးမယ်ညီလေးနော်။ကဲဒီ13ကို78ပြင်မြန်မာဘက်အောက်ကုန်းပေးမယ်လေနော်။တကယ်လို့စိတ်ဝင်စားရင်ဆက်လာခဲ့ပါနော်။ညီလေးကမြန်မာဘက်ကနော်။ Okay okay ညီလေး okay ။လက်ထောက်လား။ထောက်လား13ကိုညီလေး78ပြင်မြန်မာဘက်အောက်ကုန်းမယ်လေ။အဲ့ဘက်ကလာရတယ်လေကိုကြီးကိုကြီးကျွန်တော်လက်မထောင်ရအောင်လားဒါကလေးဒီမှာပဲပြေးမယ်ဒါကလေးโอเคโอเคအဲ့ညီလေး18ရပြီးတော့မြန်မာဘက်ကနေအောက်ကြီးတစ်ထောင်ရပြီနော်ညီလေးနော်ငငငငဘယ်ဆုံးလို့ဘယ်ဆုံးလို့ကျေကျော်ထိုင်ရယူပါမယ်ထိုင်ရပေးရပါနော်အေးညီလေးခဏလေးပျော်ရှာပေးမယ်နော်ဟာတင်မိတာပြီဘဲတိုက်ဘူးတရားပြီဗျာနော်ကျွန်တော်တို့ကဲ2 3ပါ2 3ပါကဲ level တွေတက်ပြီဗျာနော်ကျွန်တော်ထိုင်ဘက်ကလိုချင်တဲ့ညီကိုတွေဆက်လာခဲ့ပါ level ရမယ်နော်မြန်မာဘက်ကယူမဲ့ညီကိုတွေအများကြီးရှိတယ်ဗျာနော်ယေးမြန်မာတွေပြန်ဖြစ်သွားပြန်ပြီခဏလေးညီဒီပွဲတွေကတော့ကျွန်တော်တို့ကျွန်တော်ခိုင်းလိုက်ပါဘယ်လိုခိုင်းလဲဟဲ့ဟဲ့ဟဲ့ညီလေးမြန်မာဘက်လည်းလဲပယ်2000ရပြီနော်ဟဲ့ဟဲ့မြန်မာဘက်လည်းဖတ်ဖို့တော့ပါလားဟဲ့ဟဲ့ဟဲ့ရေရှာဟဲ့မေသာကြီးဟဲ့မေသာကြီးကဲမြန်မာဘက်ကယူမဲ့ညီကိုတွေခဏလေးစောင့်ပေးပါအောင်เนาะကျွန်တော်တို့ level တွေတက်နေပြကြီးရတော့3 on ပါမြန်မာပြန်ကြိုးမရတော့မယ်နဲ့တူတယ်เนาะကျွန်တော်တို့တကယ်ပဲကွာတကယ်ပဲဟုတ်ကွေးနောက်မှာပြန်သိနေတယ်ကွာခင်ပေးတဲ့ခဏကျွန်တော်မှတ်กว่านี่တော့ကွေးเอ้ยญีนี่หอบีหอบีหอบีโอ้ยปีนี่มาปีวายเอ้ยญีนี่ทีตะกาตะละแท้มั้ยเนาะมีนาอีมากะ3วาวายเนาะเมียมาเอ้ยญีนส่องเนาะอย่าแท้ไปมั้ยเนาะปาลาบีเนาะเคอแมกะรองอปีเปียวลงไม่ได้3ออสรแล้วแมกะรองกุมินทาอีซาบินเนี่ยไปอยู่ส่องตั้วแก่บีเปียโหดาบีเคจะมาเด้อဟုတ်တယ်4ရောက်တော့ကြီးတယ်ဟုတ်တယ်4ရောက်တော့ကောင်းတယ်အဲ့ဒီစတဲ့ကောင်းတယ်တကယ်ကောင်းတယ်ကတိုင်ကတော့ကျွန်တော်တို့ဒေါင်းနှစ်နောက်မှာဝေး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 လိုက်စမိုင်းထားရအောင်နော်ကပလူးအာကျွန်တော်ကပလူးဆယ်ပြီလို့တွတ်ထားတာကျွန်တော်ညီလေးနော်ကျွန်တော်တို့ဒီနေ့ကပလူးရဲ့မျက်နှာမှာအပြုံးရိပ်တွေတန်းနေတာကိုမြင်နေတယ်ဗျာနော်ကျွန်တော်တို့ညီလေးနိုင်ပွဲတွေပျောက်ဆုံးနေကြတာကြာပြီဗျာဒီဘွဲနိုင်ရောအနိုင်မဲဟုတ်တယ်ဗျာနော်အနိုင်မဲရမေးဗျာကဲကျွန်တော်မှန်လေးကြော်သွားတာရှိတယ်နားလည်းပေးပါနော်ကျွန်တော်တို့ကဲအမတ်ကတော့3-4ပါအာကိုမင်းသားကြီးစင်ထွက်ပြီကွာကဲအမတ်ကတော့4-0ပါကိုမင်းကြီးနိုင်ကမြန်မာဘက်ကြာရတော့တယ်ညံတယ်ကဲ4-0ဗျာနော်အမတ်တူညီပေးရလို့လားဟဲ့ဘယ်လိုလုပ်ရခဲ့ပြီလဲဟယ်လိုဟုတ်ကဲ့ပြောပါကိုကြီးဟုတ်ကဲ့ရတယ်ကိုကြီးဟုတ်ကဲ့
5-4票多一点，就那路面嘛，那么内场嘛的喏。那么七六幺，hello，老家吧，hello，你妈的，老家嘞，输的不一样。OK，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 呀，就开平了。你们去哪里？开不开心的有过来？我去，我去有过来。哦，你有过去。对，喂。我来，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 来
Bạch Đồ Vi. Lắm mặt hoàng là gì vậy? Magaro, Pai Siba.
ရရင်ပြန်ပြောပေးမယ်ညီเนาะဟို14ရောက်ရင်ကိုပြန်ပြောပေးမယ်ညီလေးသိလားဟိုရမရပြန်ပြောပေးမယ်ပေါ့เนาะတော်တော်လေးကြနေတာဟုတ်တယ်ဗျာမရိုင်းကြပါနဲ့အေးဆေးကြည့်ကြပါဟုတ်ကခဏခဏဟုတ်တယ်ကိုသေးဝင်လာရေအဲ့ဒါကြောင့်မရိုင်းပါနဲ့နော်ကျွန်တော်တို့အမှန်နဲ့မှဝင်ကြည့်လို့ညီကိုကျွန်တော်ကဒီဘက်မှာအလုပ်လေးတစ်ချက်ရှုပ်နေတော့မန္တလေးဘန်းမှာဖြစ်ပါတယ်ကိုကြီးအဲ့လိုဘန်းမှာကျွန်တော်တို့ပေးတစ်ခုထိသွားခဲ့ရင်ကျွန်တော်တို့ကရန်နစ်နာတယ်ဗျာကျွန်တော်တို့နစ်နာတယ်လို့လူကြီးမင်းတို့လည်းပွဲကောင်းနေကြည့်ရမှာမဟုတ်ဘူးနော်ကြည့်ရတယ်ဘယ်ရှိတယ်ကိုကြီးဘယ်ယူဖို့တော့ဒီမှာပြသားမရပဲဟာမိုက်ပြီဟေးဝေးပေးမယ်ကိုကြီးကဲကျွန်တော်ထိုင်းဘက်ကလိုချင်တဲ့ညီကိုတွေလက်မထောင်လာလို့ရပြီနော်မြန်မာဘက်ကယူမဲ့လို့ရှိတယ်ဗျဟုတ်ကဲဆက်ပြီးဝေးသွားတာဖြစ်တဲ့တော့စစ်ဖိုက်ပါမြန်မာဘက်ကရှိပါသေးတယ်ကြီးတွေနော်ကျွန်တော်ကွင်းတော်တော်ကြဟုတ်ကဲ့ညီလေးဟေးကျောင်းတော့လေးလဲကြီးလေအောင်မဲရမေးအောင်အော်မာရေကိုမင်းသားကြီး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 တို့လေကတော့နေရမင်းအောင်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကိုတည်းရဲ့မှာသူမောက်အတော့နေမှာဦးနေဟုတ်ကဲ့စကိုင်းစကိုင်းကောက်ကိုကျွန်တော်ပို့ချပေးထားပါမယ်နော်ဟာချွေးစိမ်းပြန်နေလीဟာပြီလားအဲ့လိုအရင်မှာပဲအဲ့လိုပြောတာအဲ့ဒါကြီးရဲ့တိုးရဲ့ကွာလာတော့အမကျွန်တော်လင်းချပေးထားတယ်နော်အဲ့ဒါကျွန်တော်စကိုင်းစကိုင်းကောက်ပါဗျာနော်အင်တာနက်ရှင်နယ်ကွင်းလေးပါဟုတ်ပါတယ်ဗျာထိုင်းတထောင်ကိုမင်းသားကြီးပေါ်လာပြီကဲစီအောင်ပါကိုမင်းသားကြီးကဲကိုမင်းသားကြီးလည်းဖြစ်ပါတယ်ဝေးရပ်ဝေးမာရပ်ပြီအမတောင်းတောင်းဖမပါလားโอเคအဲ့ညီလေးမတ်တူပါဘူးယူရဲသေးလားညီလောက်သွားရတယ်ကြရပါအေးယူရဲလားညီလေးအမှတ်တူတို့ဒီမှာဆင်းပါဟေးမီအောင်မင်းဆောင်းဖမ်းဟာအောင်ဆောင်းဖမ်းဟေးရဲကိုကခိုင်းဘက်ကပဲကိုယ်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 မိဘမိကပနူးမြန်မာဘက်ကနေ2000ရပြီနော်။ဟုတ်ကဲ့မဟုတ်လေလား။အေးမြန်မာဘက်ကနေ2000ရပြီနော်ညီလေး။ဟေးအမီးကွာလေ။ကိုမင်းသားကြီးဆိုရင်ဆောင်းအောင်ညီလေးရေနော်။ကဲကျွန်တော်တို့ပြောရင်ဆိုရင်ခုချက်ချင်းပဲမြန်မာကတော့ခုနှစ်မှတ်နဲ့စိုက်ချင်းသွားခဲ့ပြီဗျာနော်။ထိုင်းကတော့6မှတ်မှာကျန်နေခဲ့တယ်ဗျာနော်။ပွဲရဲ့အရှုံးနိုင်ငါတော့ဘုံကင်ထားသလိုပါပဲကျွန်တော်ရင်တထိတ်ထိတ်နဲ့ကြည့်အောင်ပဲနောက်ထပ်ဘုံကင်သလိုရေခုံကြီးနေဆိုတော့ကျွန်တော်တို့ရဲ့ဒီဘက်ကမိမ့်မလာလေးတွေကိုကြည့်လိုက်ပါနော်အလောခာပြပါလို့လက်ကချေပြပါလို့ချေမပြဘူးဟိုမှာခွန်ဆွေတွေပြလာအောင်ပဲဘတ်ဆပ်ဘတ်ဆပ်အမတ်ကကျွန်တော်တို့ဆေးမစ်စ်ဖြစ်သွားပြီနော်ကိုင်းနဲ့ဒီမဝင်သင့်ဘူးဟိုမှာထိုင်းမလေးတွေပါအနီးကပြပေးလိုက်ပြီနော်အဲ့မှာကျွန်တော်တို့ထိုင်းမချိုးချိုးလေးတွေကဲအမကတော့7 6ပါပိုက်တိုးသွားခဲ့တာဖြစ်တဲ့တော့ခိုင်းစားပစ်ပါနော်ကျွန်တော်တို့ခိုင်းမာတွေတော်တော်အော်တယ်အစိမ်းကြားလေးအစိမ်းကြားလေးကိုတော့တင်းထားမှဖြစ်တော့မှာကွာအလဲအေးချင်းလုံးပြလေချင်းလုံးပြတာပဲအမချင်းလုံးကြီးပေါ်လာလိုက်ပဲလွင့်ပါလေဟယ်လိုစားတွေလုံးနေပါတယ်ဟုတ်ကဲ့ပါကျွေနေလို့ပါနော်ခိုးလာပြီဝေးသွားခဲ့တယ်ဒီနံပါတ်44ရတယ်ထိုင်းမလေးတွေအားပေးနေတော့သူသူ့မှာလည်းပဲတွေများပြီးပြီးတွေပြီးနေအလဲကသူ့ပဲတွေပဲပြီးနေတာကတော့ဘယ်မှောက်တော့ဘာလဲတော့တောင်းပါဘယ်လိုသူ့ပဲတွေဟေးသူတို့ကမရသေးဘူးမဆောင်းလေကွာဟေးကွာအမကွာအောင်ကွာမရတော့လေဟေးတို့နံပါတ်လို့ပြတော့မြန်မာဘက်ကကြီးနေရှိသေးတယ်ဗျအေးကိုမင်းသားကြီးလောက်တာပေါက်တာဖြစ်နေတော့အိတ်စစ်ပါဒီမ
မိုင်းတော့ဒီမိုင်းတော့ဒီကနော်ငါညီလေးမရချောင်းဒီမှာကိုကျွန်တော်ညီပြရမှာလို့ဒီမှာဒီမှာနော်ကျွန်တော်မှဘေးကြီးကျွန်တော်ညီလေးမရလို့တဲ့ဟောဝါတုတ်ကဒီနေ့တော့ရပါတယ်နော်ဝါတုတ်လည်းတရားမှမရဘူးဘာလို့ပေါင်းရတယ်ဘာလို့ဝါတုတ်ပေးတာဝါတုတ်ပေါင်းရတယ်အေးသူကတရားမှမရှိဘူးရလို့ဆိုတယ်သူကအဲ့ရအဲ့တယောက်တစ်ထောင်ပဲလိုက်လိုက်မြပေးရတာပဲကောင်းနေရလူတွေတစ်ထောင်ကြီးပဲလိုက်မြပေးတာဘာလေးဖြစ်နေတယ်ဘာလေးဖြစ်နေတယ်နေမှာကြာလို့မင်တာကြီးမင်တာကြီးအလေဒီမှာတော့တက်ပြက်နေတယ်တက်ပြက်ကဲတဲတဲမှာတဲတူမိတ်သွားနေတော့အားရောမှာကျွန်တော်အစာထုခဏလို့ပြတာဘုပကင်ရတယ်ဒါမျိုးကြနှစ်ခါမတောင်းဆိုရဘူးတဲ့ဟုတ်တယ်လို့အကျန်တူညံတူတွေလေအဲ့ဒါကြောင့်ဝါသနာတွေလည်းတူနေတာဗောလို့အဲ့ဒါသုံးခုကြောင့်သုံးခုကြောင့်တွေတဲဟုတ်ပေတော့မဟုတ်တော့အကုန်မဆောင်မဲ့ဖုံမကြောင်နဲ့နော်အစင်လေးတယောက်လောက်တယ်အေးညီမလေးလို့အဲ့မှာထိုင်းအစင်လေးတွေရှိတယ်လို့ညီမလေးလည်းဝိုင်းလို့ရတယ်မမပကင်ရှိတယ်လို့အားပြောမှာအတက်ကြီးနော်မမပကင်ကလောက်ပါနဲ့တော်စိုးနေပြီဘုကင်းကတော့ဘုကင်းကစကားလေးလို့တော်စိုးနေစိုးနေဟိုးထားပြန်ပြီမင်တာကြီးမင်တာကြီးနေရတော့တကယ်ပါလို့ဒီလိုက်ကိုကိုပကင်းမိမကိုပြန်ပြမယ်တဲ့အညာမြေတော့ကဘာတမာတွေပေါ်တယ်အညာမြေတော့ကချစ်တူလေးကြည့်နေတယ်ဆိုရင်ဒီအဲမကြည့်ဘူးမကြည့်ဘူးလိုင်းမပေါင်းလို့မကြည့်အောင်မကြည့်ရမကြည့်နိုင်ဘူးဟုတ်ကောကျွန်တော်တို့မှမပြောအောင်အေးလေးရေးလေးကြည့်နေလို့မဟုတ်အစိမ်းလေးကတော့မကြည့်နဲ့လို့ခွန်လည်းမဆောင်ဝဲနဲ့တော့မင်းဖင်ရလို့ရအောင်လေပြေးကြတယ်အဲ့ခါနဲ့နော်ဟုတ်တယ်ကဲကဲကဲအစိမ်းလေးပြင်ပြလိုက်ကောင်ဟုတ်ပါရောကိုမေကိုပြန်လဲတော့တော့တော့ကျွန်တော်ကညီမဘာတုံးတော့ရတာဟာဟာဟာလုံးပြီးအကွက်တရားအကွက်လေးကြည့်အောင်ခဏတိုင်းမကကြေးကြောနေပြီခုချက်ညီမဘာတွေလာလုံးတယ်လို့အောင်မိုးတော့တော့သွားပြန်ပြီလို့ဒါတော့ရှင်းနေပြီလို့ကိုဘိုထိုးရေကိုဘိုထိုးရောမယ်ဒီမှာကိုကြီးဒီမှာပြားနေပြီမင်းသားကြီးမင်းသားကြီးဘာလို့ပါလဲတော့ကျော်ကျော်တော့ကျော်ရှင်းတော့လေတော့လေညီမညီမတော့ရှင်းနေပြီလို့လောင်းတော့တိုင်းမှာလောင်းပြီးမြန်မာတွေလုံနေတာမြန်မာတို့ဘာလို့ရောက်ဒီမှာအငုံမြေလုံးမပြုံးတာဒီနေ့ဒီမှာဒီနေ့နေ့ရောက်ဒီမှာအငုံမြေလုံးမပြုံးတာဟုတ်တယ်ကျွန်တော်တို့အဲ့ဒါစူးကြဘူးကြီးနေနော်ဘယ်ဘက်လုံးလို့ဘယ်ဘက်လုံးလို့ဟာဟုတ်ပါတယ်ဟိုက်တော့ဝေးစိမ့်တရဘူးစိမ့်နေဟုတ်တယ်လို့စိမ့်တရဘူးစိမ့်နော်ဟိုညီမလေးတွေချောတယ်လို့ထိုင်းမလေးတွေပါတယ်ပိုင်းမကြည့်အခုတော့ကိုပကင်လောက်မစင်ဘူးပါနဲ့လို့ကိုပကင်မလည်းချက်ပဲအမကကိုမက်ချက်ပါအမကကျွန်တော်တို့နိုင်စစ်ပါဒီမှာကိုမက်ခိုင်းချောင်းမှတ်ပါနိုင်စစ်ပါနော်လုံးနေနိုင်ချက်ပြနာကောင်းအေးမက်သာကိုအောင်ပါအေးကောက်ကုန်ပြီစစ်ကူရပါလားစစ်ကူရပါလားတက်ပြနေပြီတက်ပြနေပြီစစ်ကူရပါလားစစ်ကူရေကိုကုန်တက်ပါထိုင်းမလေးတွေလို့ထိုင်းမလေးတွေချောချောလေးတွေနော်ဆီနှလုံးလေးอ่ะမဲเจ้าကြီးကြီးတပ်ပြီးတော့စားကြည့်ဝါကြီးဟိုပါမဟုတ်ဘူးဟိုထားပြန်ပြီဟာကြီးတို့ဘီသားကြီးဆန်တယ်ဟောက်စားထိုင်းဘီသားကြီးမဟုတ်တော့နဲ့ပေါ်တော့မမှောက်တော့နဲ့ပြင်ရင်ရင်ပြင်ရင်လောက်ပါလေမမှောက်နဲ့မဟုတ်ဘူးလို့ဟုတ်တယ်ဒါမမှောက်ချင်ဘူးဟေးရာမမှောက်ချင်တာကြီးအောင်ဒီမှာမှောက်တဲ့ကောင်တွေပြပေးမှောက်တယ်လို့ဟိုဘက်အဖေးပြပါပြီဟိုမှာဒါမှောက်ချင်တာမလောင်းနဲ့မှောက်တာကွာဟုတ်လားမလောင်းဘူးဘုရားကြီးရောတောင်းပြတော့မလောင်းဘူးဒီမှာရှုံးနေအောင်လေးကမိသားကြီးတော်ဆိုးနေပြီတော့ဘွားတော့ရင်မတွေမှာပွတ်နေပြီဟုတ်တယ်ကိုခွားမှောက်တာနဲ့အခုမြောက်တတ်ကိုပဲကျောင်းကြီးလေအောင်ကိုမှောက်တာနဲ့ထိုင်းမတွေတော့မြောက်တက်ကုန်ပြီဗျာကျွန်တော်တို့ကိုတည်းအပေးတာလေအပေးတာလို့သာမှောက်ကြနော်အလဲလူသိပါလေ54ကမြန်မာဘက်ကလာတဲ့မနောက်ပါနဲ့ခိုင်ကြီးရေညီလေးရေနော်အနောက်ပါနဲ့ဘေးကနေဘဲကောင်းလေးချုံနေတာလဲကွာဟုတ်တယ်လို့မှုန်နေတာမှုန်နေတာလေးချုံတာမဟုတ်ပါဘူး54ကမြန်မာဘက်ဟုတ်ပါဘူး54မြန်မာဘက်ကပါပဲလို့မှုန်ချင်နေတာအောင်ကိုရေတဲ့ကိုပူထုံးပါဟာဟေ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 ာခိုင်းတယ်ဗျာเนาะကျွန်တော်တကယ်ပါเนาะကျွန်တော်တို့ကဲမကတော့ကျွန်တော်တို့စစ်နိုင်ပါเนาะကျွန်တော်တို့အာကဲကိုမင်းသားကြီးမှာဓမ္မပေါက်သွားတာဖြစ်နေတော့စစ်ပြီးနိုင်ပါဟောဒီ
မဟုတ်တော့နဲ့လို့မဟုတ်ပါတော့နဲ့ဝေးမဟုတ်ပါနဲ့မဟုတ်တော့နဲ့တော့ဒီလောက်ပဲထားလိုက်ပါတော့မဟုတ်မဟုတ်မဟုတ်သူတို့ကသူတို့ကမိန်းကလေးတွေမဟုတ်မဟုတ်ညီလေးကမဟုတ်မဟုတ်မဟုတ်သူတို့ကရာကြိုက်တာသူတို့မိန်းကလေးတွေမဟုတ်မဟုတ်ညီလေးမဟုတ်မဟုတ်တယ်ဟုတ်တယ်သူမဟုတ်မကောင်းလားအာမလုပ်ပါနဲ့မလုပ်ပါဘူးမဲတဲ့သူမဟုတ်ကောင်းနော်မာထိုင်းမာလေးတော့ညင်သွားပြီကဲကျွန်တော်အမတ်ကတော့79မှာမမှုတ်ပါနဲ့ဟာတယ်ဟုတ်တယ်လို့မမှုတ်တော့ပါဘူးလို့တောင်းဆိုလို့နော်ကဲပြိတ္တတွေအကြောင်းပြောအောင်တောင်းဆိုလို့တော့ကျွန်တော်ညီလေးအောင်ကိုတော့ထိန်းထားလိုက်ပါပြီဟာနေညာပါကဘယ်နဲ့ခြာပြီကဲထပ်ပြီးလဲရပြန်ပြီကဲ89မှာနေနာကြီးကလှုပ်လာပြီတဲ့နေနာကြီးကလှုပ်လာပြီတဲ့နေနာကြီးတို့ကြိုးစားနေပါတယ်ကနေပါတယ်လေနော်ဟင်္ဂါနဲ့ကကြိုးမပြောက်အောင်ပဲကြည့်ရမှာပါလိုင်းနာမှုန်နေတာဟုတ်ပါတယ်နော်ဟေးလူပြီးလူပြီးအလုံးမကောင်းလို့မဟုတ်ဘူးမဟုတ်လားအလုံးယူဖို့လားပိုင်တုတ်ไปโตไปโตเว้ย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 ไป
นี่มีมาบ้างนี่จะทำยังไงเนาะมายืนเนี่ยสอดีเลยช่อเลยเนาะใครมาไม่ใช่ไปต่อผมมาจะน้องเอ็งยี่อันนี้เนี่ยผิวเนี่ยจ้างก็ไม่ได้ไปต่อไม่มาเจอไปต่อมาเลยนี่ก็ต้องมาเนี่ยไม่มาเจอไปต่อมาเลยเอาเด้อเราแชร์มาดูกูเป็นยังไงเน่ามาไปทำกูเป็นยังไงเน่ามาไปทำจริงมึงรู้นั่นเราทำอะไรมาไปทำจริงเนาะเฮ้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 မြန်မာရှိသေးတယ်နော်။အော်အေးအေးထိုင်းဘက်ကယူမယ်လို့ရှင်ပြောပေးမယ်နော်။ချီကွေနဲ့တို့ချီကွေနဲ့ချီကွေနဲ့အောက်ကဖိတ်တို့ဘိုင်တို့ပိုက်တို့မင်းပိုက်တို့ပိုက်တို့ပိုက်တို့ဘာမှမပို့ပေးမညီကိုကိုလောလောဆရာဘာမှမပြောရဘူးတို့ပိုက်တို့ကာတီဟေးကပ္ပူစာပြီးပြောင်းထိုးပြီနော်။မင်းတိုင်းဒီလောက်ထိုးဒီလောက်ထိုးစကိုင်းမနှက်ဖန်နဲ့ဟုတ်ကဲ့ပါကဲကကြီးကကြီးကကြီးစားပြီးပြောင်းထိုးတာပြီဗျအလုံးကြီးရားတော့သေးတယ်ကြီးရိုးမလားโอเคโอเคအဲ့တော့ဟဲ့ညာဘူကဘာဘာဖြစ်မနေဘူခိုင်းမှာဟဲ့ညီလေးလောက်လေဟောကိုကြီးဘယ်အယူကိုလဲဘိုင်တူမေဘောဘိုင်တူရဲ့ဟာဘိုင်တူဘိုင်တူနော်တကောင်းပြည့်ညံ့တာပြည့်တော့ဝင်ပါလားဒီကောလားဒီလေးလားတဲ့နော်အဲ့ဘိုင်တူရဲ့ဟာမပြောရင်မင်းသားကြီးပိုင်မလို့နဲ့ကွာနိုင်ပြီကလုံးဝင်နိုင်ပြီအာကိုကြီးကြေးတက်လိုက်ထည့်ပေးထိုင်အောင်မလားအော်အေးဂျင်းရေခဏလေးနော်ကိုထည့်ပေးမယ်နော်အမှတ်ကကျွန်တော်တို့98ပါနော်ဟာပြန်ပိုက်ကျူးတယ်ကိုမင်းလာကြည့်ပါလာပြီလို့မင်းသားရတော့ဘယ်နာမှစားကြမြန်မာဘက်ကနေတခေါင်ရပြီနော်ဒီလေးမြန်မာဘက်ကတခေါင်ကိုကြီးကျွတ်လို့တော့ဆက်တော့မဲတော့လာဘူးလာမှဘာမှလားမားလည်းငါကိုကြီးကျွတ်လို့ဆက်ရတယ်အဲဒီလေးထိုင်းဘက်ကနေတခေါင်ရပြီနော်အဲ့ဒီအဲ့လို့ထောက်ထောက်ကဲကျွတ်တို့အမှန်ကတော့89ပါဟိုထားပြီ
မာနေမနာပြီးကိုမင်းသားကြီးကန်ခွဲတယ်ပိုက်ဘိုးသွားတာဖြစ်တဲ့တို့ကဲကျွန်တော်တို့ night all bye မဆိုင်မယောနဲ့ night all ဆိုတဲ့မှတ်ကိုတော့ခိုင်းနေပါလေလိုက်လာနိုင်ခဲ့ပြီဗျာနော်ဝိထိုင်းမထိုင်းမအောင်ရှိသေးတယ်။နှစ်အောင်3000လောက်ရှိသေးတယ်။ကဲထိုင်းမကနောက်နဲ့2000 3000လောက်ရှိပါသေးတယ်မတ်တူပေါ့နော်။ကဲဘောစီတွေပါယူရရနော်။ကဲမြန်မာဘက်ကလိုချင်တဲ့ညီကိုလေ။ကဲပိုင်းမကြော်ပြန်မှုပြာနော်ကျွန်တော်တို့။ဟုတ်တယ်ကျွန်တော်ကအဲခွန်ကိုထိုင်းမထိုင်းမယူပြီ။ဟုတ်ကျွန်တော်ကြွညီပါလေ။ယူပြီတောင်းယူ။ယူပြီတောင်းယူ။ယူပြီတောင်းယူ။မင်္ဂလာပါခွန်ဆွေအကျောင်းကြီးပါလေအားပေးတာကျွန်တော်လည်းအားပေးတာပါကျောင်းကြီးပါလေအားပေးတာကျောင်းကြီးပါလေအားပေးတာပါကျောင်းကြီးပါလေအားပေးတာခိုင်းပါကတော့ကျွန်တော်ခိုင်းပါလိုက်ပါဟေးဘူးမဒီပါတီဘူးမဒီပါတီเยบูกอมมานี่เด้ปะไปกูบ่ไปโอเคครับเอ้ยจีลามาเอาไปอ๋อฮะอ๋อฮะฮะบ่ว่าတော့ปัดเด้อะโลฮะกองกูใส่บ่นี่ล่ะฮะเอาบ่ได้ล่ะอย่าบ่เอ็งนี่จะฉ่อล่ะกูเอาต้องเจ็ดนี่นะตื้อออกมาฮะကျွန်တော်ကိုပကင်ကတော့ဒီကောင်မလေးអော်ပုံနဲ့နဘေတက်နဲ့အဖြေခတ်ပြင်တော့မကောင်းတာတွေထွက်ကုန်တော့မှာနော်မာနေမေရာဘီကိုမင်းသားကြီးချိတ်ကန်လာပြီးသွားပြီမာနေမေရာမြန်ပြီးဟဲ့ရာကဲကဲကြည့်ဗျာနော်ကျွန်တော်တို့แกဒီကောင်မလေးတွေအော်ချက်ကတော့လော်တက်မှာချော်ထွက်မှာကြောက်ရတယ်ဗျာစားလာစားလာကျွန်တော်နဗေနဲ့တွေပြောနေကြမလို့စားလိုက်တာเนาะအော်ချက်ကတော့လော်တက်မှာချော်ထွက်နိုင်တယ်စားလာပါဘာမှအေးလို့ဘာမှမရည်ရွယ်ပါဘူးเนาะကျွန်တော်ကဒီလိုပဲစပြောနေတာပါเนาะโอเคညီဟုတ်ကဲ့ကိုကြီးရှာပေးမယ်เนาะဝဲဟိုပဲပြပါလို့ဟုတ်ကဲ့ပါ टाइम ကကောင်းတယ်လိုက်လွင့်နေလို့လိုက်လွင့်နေလို့ညီမရေခေတ္တပါကဲမှတ်ကတော့ညီမှတ်กว่าวะพี่ไม่ได้ไปต่อจ้ะมาโอ้โหมาเด้กูมีนายเลยอ้ากုံเลยโอเคป่ะ12หมัดเกมมา13หมัดป่ะเนาะเปียไม่ได้เลยเนาะ13หมัดเกมมาအဲ့ဒါတည်းအားပေးရပါမတော်ပဲဘတ်စိစားပါလေလို့ခေါ်ရအောင်ပြီးပါအမှန်နိုင်ကြမှာပါပဲမင်းမစားပါဘူးညနေတော်မြောင်းပါပြီတော်မြောင်းပါပြီခွေးကြက်ကောင်ပြင်ကောင်ပြင်ကောင်ပဲကဲကျွန်တော်အမှတ်ကတော့တန်းနိုင်မှာကိုမာစီတော့ခိုင်ဘက်ကစားပစ်တွေသိပေးနေတာဟိုးထားပြီးဦးမင်းသားကြီးမာနေမင်းသားပြီးကဲကိုမင်းသားပြိုက်အောင်ကိုကန်ချလိုက်တာဖြစ်တဲ့တွက်အမှတ်ကတော့ကျွန်တော်အလဲဝန်းနိုင်မှာเดี๋ยวมาบ้าชิดิอ่ะดีๆๆได้เลยอ่ะลูกเจ้าสิอ่ะจนไม่ทันจะไลฟ์นี่จะเปล่าอยู่เออพี่จ๋าอะตอกเลยไม่เอาเอาตัวเลยไม่รู้จนจะ3000ซาว่าเลยลูกบ้าบ้าเลยพี่เมียเนี่ยမကြီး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 ဒီရဲတော့ကနားလေဝါရီတန်းကိုတာနားလေကိုဘွားကိုနားကြပါပြီဟုတ်တော့ခဲကြုံခိုင်းစားပစ်ပါနော်ချေဘတ်တာပြီးပိုင်မကြော်ဘူးဗျာနော်အေးအေးညီလေးရရင်လုပ်ပေးမယ်နော်စားပစ်သေးတာအမတ်ထက်များနေတယ်တဲ့ဟုတ်ကဲ့ပါတော့အမတ်ကနိုင်လေးမှဖြစ်သွားပြီနော်ဒီနားရတော့အသက်ခံရတော့မယ်မနေ့နားပြောနေအဲ့တော့မင်းချက်ကမှာ
မင်းကောင်းနေပို့ထားပြန်ပြီမာနေမေးတာပြီဟောမာတဲ့ကျွန်တော်ကောဘီတဲ့ခိုင်းမာလေးအော်ဘီဒီတွဲရတော့เนาะကျွန်တော်ကကဲကျွန်တော်ထိုင်းမာ10ခွန်နဲ့ဗျာเนาะကျွန်တော်တို့ line မော်ပေးတာပါခိုင်း10ခွန်ပေးနေပါလေကျွန်တော်ကလည်းဆောက်မယ်မင်းသားရေဟိုးဗျာမီကဲနှစ်ယောက်ရှားမှာပေါက်သွားတာဖြစ်တဲ့တော့ဝိုင်းနိုင်ပါအောင်မိုးကတော့လက်မလေးထောင်သွားပြန်ပါပြီเนาะကျွန်တော်အောင်မိုးနည်းနည်းပေါ်တော့ပြန်ရတော့တယ်ရတော့တယ်ရတော့တယ်အောင်မိုးရတော့တယ်အောင်မိုးနဲ့ပေါ်ပေါ်ရတော့တယ်အခုလိုက်ကိုလည်းကြည့်ပါအခုပြန်ရတယ်တော့အခုဘာလို့လောက်ရတော့လို့ပေါ့ချိုးပေးတော့မလောင်ရဲပါဘူးတဲ့ဟုတ်တယ်ဗျာနော်မာနေလာပြီကိုမင်းသားကြီးကောင်းပါနဲ့မိုက်လိုက်တာတဲ့ဟုတ်ကဲ့ကိုစောထက်ရေးမင်္ဂလာပါကိုစောထက်ရေးနော်ကိုစောထက်ရေးစာပင်ကတော့ရှောက်တည်သွားတယ်ဒီကဘာမကူရောအဲ့ညောကျော်တက်သူပေါ်စာအောင်ဟာတော့ကဲပါကောဆန်းလူခေါ်နေပြီဟုတ်တယ်ဒါဒုတိယပွဲရေလို့မဟုတ်ပါဘူးဗျတပွဲတွေပါနော်နှစ်သုံးပွဲတေပွဲကတော့ကိုမင်းသားတို့နိုင်ပါတော့ဟောကျော်ခင်ခါလို့ဟာတို့လေအိုင်းနေလို့ဟာအဲ့ကျော်ခင်မကျွန်တော်ပြည်ပြီးသားပါအောင်ပါမတော်မလေးကွာကိုတော်မလေးမနိုင်ဘူးကွာကိုလုံးတော်မလေးကွာမနိုင်ဘူးကွာဖေးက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 မီဇူတော့မှန်နေပါပြီကိုတရေတော့ဒါတော့သူများပေးတာပါအခုမှမရှိပါဘူးသူပေးတာဒါလေးနဲ့လှုပ်တာနေတာဟာလာပါပါစီကိုလေးစီမိုးလေးလှုပ်တာနေတာပေးတယ်ထီဝါမလွယ်ဘူးလေဒါပေမဲ့ကြာကကိုမဆော့တော့မယ်ရောခါစီပဲကကျပလာထိုင်ဘွားရမှာအဲ့တော့ဘယ်လိုကိုကင်ရဲ့ထိုင်းမာတွေအော်ကြက်ကတော့ကျွန်တော်တို့ယူကဂျမ်းမုံဂျမ်းမုံသမီးတက်တာတယ်ဟုတ်တယ်လို့အော်ကျက်ကတော့လော်တက်မှာချော်ထွက်သွားနိုင်တယ်ဗျ။ရှင်မလေးတွေကအော်ကျက်ကတော့ခင်ရပါမယ်မလို့ခန်းတယ်ဝါကြီးခင်ရပါဘာ၆ပြောတော့ဘာလို့နောက်ကျမပြောလဲ။ကြောက်တယ်ဟုတ်တယ်။ကြားရမလို့နောက်ဒီလိုက်တော့စူးလို့တော့မရဘူး။ခင်ကျွန်တော်တို့ရဲ့တညတာလိုက်ကတော့ဒီလိုက်လေးပြီးရင်ဆုံးသက်ပြီဗျ။ကျွန်တော်လည်းမနှက်ဖန်ကျွန်တော်တို့ကွင်းဖွင့်ပွဲလေးရှိတယ်ဆိုတော့ပြန်တော့မယ်နော်ကျွန်တော်ဟုတ်တယ်ဟုတ်တယ်။ကိုချင်းထိုးတင်တယ်ဟုတ်ကဲ့ဗျ။ငါတင်ပေးထားပြီ။ဟုတ်ကဲ့အားကောင်းပါရဲ့ဗျာနောက်ကျွန်တော်တို့မေးဝင်နိုင်လည်းရတာဝန်ရတော့ဆက်ဆံရအတွက်ကျေးဇူးတင်ပါတယ်နားလိုက်ပါမာနေပေးတာပြီကိုမင်းသားကြီးဟေးပလိတ်ကလာနေဟေးဟုတ်လားပေးရမယ်ဟာပေးရမယ်ကဘာပြုတ်ဆက်တော့ဆက်အောင်ကြာနော်ဘာကြီးလဲနော်ဘယ်လိုခင်ဗျားလဲနော်ခင်ဗျားလည်းမလို့ခေါ်မယ်နော်ဘလေးရအောင်လာနောက်နေပါတယ်လို့နောက်ကိုဒီပါတို့ကအဲ့ဒီတို့လည်းတည်ရောဟေးတို့ကပြေးရမလို့လွှားရမလို့ပြေးရမလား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 လာကောင်မလေးလာလက်မနဲ့ကောင်မလေးပြေးရမလို့လွှားရမလို့မလုပ်ပါနဲ့လို့ပလေးတွေကလာချင်းကရှုံးနေတော့နော်မနောက်ပါနဲ့ဟုတ်တော့တောင်းရရဖို့နေရအမေဝေးသွားခဲ့တယ်ဗျာနော်ကျွန်တော်စိတ်ကလေးကြားလိုင်းတော့ခဲတွေလာနေပါတယ်လို့နောက်မှာရဲတွေလာနေပါတယ်နော်ပလေးတွေအဲကြောင့်ရှမ်းမလေးတွေတိတ်နေပါကျောင်းကျွန်တော်ကလေးတွေပါတယ်မပြောပါနဲ့ပြေးရမလို့လွှားရမလို့မလုပ်ရမလို့ကဲပြေးရ
Kalau orang tak jawab lo, kalau ni saya siapa ni ni aje. Yang aku baca ni, ni yang dua orang la ni kalau beli. Jawa, orang naik mawa, naik jero naik macam apa? Iru nan lo lagi. Cibu kau ni yang lebih pama. Hari ya hari. Siapa ni lo? Cibu kau. Ada hari ya cibu ini ni hari mahu bahu lo dekat Andi ni wa. Ojo ni mahu deh lo. Yang orang suro jauh la ni tu bawa, no? Paido bewe. Siapa tu orang kita tu? Lemon tu eva, amma kalau bahasa sopir tu orang ni amma gua yau lah bila no, sedemma senama ba, jadi orang naik jom belum mulu, naik, no jadi siari dia yau si ni dia tu, kalau ni apa, naik mah miri le ye lo, naik mah le amma pelik ah miri le ye lo, no jadi orang mah pelik dia yau ni, pelik dia yau ni macam jadi orang, minum alu pia, minum cium mah orang Thai ni. Ani eva, naik mah pelik dia, orang mah naik mah. เอาจนเราอยู่ด้วยนะไปเลยจนเราไม่รู้ไปจนเราไปเลยไม่รู้ถูกไหมน้องมาอย่างน้อยน้องนี่ก็คนละสั้นนะบ้างอันนี้เหรอน้องยังไงเนี่ยเราจะรอมาลงเราอู้เราเด็กยี่ห้อมันรอมาลงไปเขมรยานี่ทำยังไง ผู้เบรเพ่ไว้หูเย้เว้ยพันุบีลาเร่โอเคตีบัวเนาะตีเดลูน่าทราบไปเป้าเข้มเลยสวยงามเนาะโอเคการจีเซมลาจีอะไรเนี่ยโอ้มาเนาะว่าตากล้องเลยนะฮะตากล้องเอาเดี๋ยวเชียงเมียเต็มเบียนุเซมบีลาโอ้จะน้องใส่เจนเนาะยังไงจีเจ็บีมาเอาเดี๋ยวอุยไปเทมารอมยามาบ้านเสียบ้าเว้ย ยังไงอยู่ไปพันตัวใครหน่อยเดี๋ยวมันเล่าบ้างเนี่ยอ๋อเนี่ยเกี่ยงโชว์อะไรฮะเลยเออลุลิลี่ดีอะไรลุลูกันนี่ซิมบีลาลุปีบาบีเด้อโอเคกบุรุษยี่เวทว่ามีกบุรุษยี่ลุยอลินลุยอะไรเด้อกบุรุษยี่เนาะเออนี่เลยนี่เลยเราได้มีบ่าวโอเคยาบีลุบีเราดีบ่าดีบ่า เกมมันก็เราจะรู้วันทูบ้าอันเล็บันทูเอบ้ากูไม่ได้ที่จะลงเป้าเห็นเราแต่แกว่ายิงคงจะยัดดิบูลาบ้าไหมเนาะเว้ยบ้าวะบ้าวะบีบ้าวะบีเฮ้ยป่วยอ๋อบีอ่าป่วยอ๋อบีเยสเซอร์ไลบีเยสเซอร์ไลบีป่วยอ๋อบีวะ จูเล่ไม่ใช่บาเล่ไม่ใช่ไม่ใช่แชมป์เว้ยเนี่ยว่ะว่ารู้เนี่ยว่ะเฮ้ยอ่ะเสียเอาสิอะไรนะทำไมทำเนี่ยเอาเด้อโน่ยี่เล่ยยูเต้เอเบลัยบันไลโก้ด้วยเราแต่แกโซนนั้นด้วยเราอยู่ยิงคงเนี่ยแต่แกว่ากูเรียกเราอภิเษกสมชีเนาะแต่ไม่ใช่ยอมเลยอภิเษกสมชีเจ้าเด็กกูเรียกเจ้าเด็กดูนายงามันเนี่ยเราตัวเราปานนี่เนาะ เว็บบีแล้วเนี่ยดาวเสาร์เดินจากนู่นเราไม่ใช่กูมาเนาะไอ้เจ้าเว็บยามียาเนาะเจ้ารู้รู้ชงมาเนี่ยมีมาเรื่อยๆขึ้นแล้วนี่เรื่อยๆเลยจะเลี้ยบีนี่นะวะเนาะเจ้ารู้โอ้มาเอาโม่เราใส่ได้ยินในกองเนี่ยเอาโม่ยินในกองเนี่ยวะบีเนาะน้องสาวลูกเราเทียนไรดาวมาไม่ได้เลยไม่เอาทุบไปกว่าเจ้ามาเลยไม่บีเนาะยินเลี้ยเราฮะ เนี่ยมันยังสิโก้มาดูเป็นนายอยู่นายสิโก้มาดูนายสิโก้มาอ่ะไม่ดีกว่าอาเบจิ้งเก็ตกูไม่นายดูดีบัวดีลงสามเงินเว้ยไม่เป้าไม่ตัวเนาะจะน้องยี่ลีอังกัวสิโก้ไม่ได้เนาะอ่ะเราดีอ่ะเนาะอาเบจิ้งเจ้าเนาะโน้ลูกเว้ยโน้บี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 
လေးတွေပါနဲ့ဖြုတ်ပါမှာ
ချုပ်ရပါငါ။ဟောပွိုင်းရနည်းနည်းနဲ့ကြီးတယ်နော်ညီလေးရေအဲ့ဒါကြောင့်ပွိုင်းသားစားမယ်ကွာ။ကဲပွိုင်းသားစားမယ်လေပြတို့မြန်မာတွေရတော့နော်။ဟာဘုရားစားတော့ဘုလုံးမရအောင်နော်။ဒုံခွာ။ဝဲပြီးရင်မင်းသားကြီးကိုထည့်ပေးလိုက်ပါ။အဲ့လောက်ပါနဲ့ပလိတ်တွေနဲ့။တော့မရှိရလို့ကျန်သွားပြီ။အေးဘာမဲ့ကျွန်မကော်လာရအောင်အညီနဲ့ကော။ကားထည့်ရပါတယ်ကော။လောက်ပါနဲ့တော့ကိုရီးအိုက်ဒေါ်တွေပါကိုမင်းသားကြီးတော့နော်တော့ဆက်လို့ခေါ်တာလီလို့ထိုးတာငါလောမအေးလောကဝင်းဒေးနေကိစ္စကိုဝင်းအောင်မလို့ဝေးဘွားပဲထိုးပေးတယ်နားတယ်ခဏလောက်ဟောဖြစ်နေတာကိုကြီးလိုက်ထဲမှာမဆဲပါနဲ့ကိုကြီးတော့လုံးဝေးဘန်းခံမှာကြောက်လို့ကိုလားနဲ့ပြီလဲစီလောင်းရဲ့မဝေးဘူးယူအေးကဘလူးမာနေလာပြီကိုမင်းသားကြီးပြောကိုရေဟုတ်တယ်ကျွန်တော်ပြန်ဖို့ရတော့ဘယူဆိုင်ရမယ်ဘိုးထွန်းရေတို့ဘုကိုတာလာပြီတို့ဘိုးထွန်းရေတို့မြန်မာကိုကညာပေးနေဘိုးထွန်းသိလားဆရာလုံးကတော့ဟဲ့ဟဲ့ဟဲ့ဟိုပါလို့လားကြီးတမလို့မာနာရိုက်ခါရမ်းစဲနေဘိုးထွန်းတို့မြန်မာကညာပေးနေမရှိဘူးလို့တော်တော်ပြန်မှာတော့ကျိုးစိတ်ရှင်မင်းဆောင်းနာတယ်ဒီမှာအမတ်ကဘာနားထောင်ရမလဲကိုပြည့်ရေအမတ်ကညီလေးရေလို့အလဲမန်းတွဲပါဟုတ်ပွားဟုတ်ပွားအမတ်ဟုတ်ပွား73မှတ်ကလေးဆိုတော့ဟုတ်ပွားမှာညီလေးရေဟုတ်ပွားเนาะစားပလေတော်လုံးကောင်းလို့ဆာမှာဟိုကဝင်လက်ပိတ်လက်ပါတော့ကအဲဒီ6လုံးပွားတော့ကွာလိုင်းလေးနဲ့သူဆိုပို့ပြီးသတိရှိပါတယ်ပွဲပြီးတာနဲ့ဟုတ်တယ်ညီလေးတကယ်သတိရှိရမယ်ဒီဘက်ကပလေးတွေကတော်တော်လေးဆိုးတယ်အားကြောင့်ပူပီဟာပြီးไว้ဟောရင်းတော့ပုံတော့ဟောတော့ကောင်းတယ်အဲ့လိုပြီးไว้ဟောတော့ကောင်းတယ်လို့ဟာမရှိတော့လားဒါမှမဟုတ်တော့ဟာတကယ်ကောင်းတယ်တကယ်ကောင်းတယ်အဲ့လိုနဲ့ကောင်းတယ်ကြားနိုင်အကျွတ်ပဲဟုတ်တယ်ကျွန်တော်လည်းပြန်ရင်အားလုံးကိုသတိပေးရမယ်စာရွက်စာတမ်းမရှိတဲ့ညီတွေပေါ့နော်ဒီနေရာဆိုးတယ်ကြားတယ်ကျွန်တော်လည်းအဲ့လိုကြဒီနေရာနည်းနည်းလေးဆိုးတယ်ကြားတယ်အပြန်သတိထားပါရမယ်ကောင်းပါဘူးတော့လိုက်တဲ့ဝန္ဒနာရှင်ကြီးကိုဒီနော်ဒီဝင်းထဲမှာရှိတဲ့ကိုဒီခေါ်သွားနေခါပြီပြန်တတိထားပါလို့ပေါ့ယူရမှာပေါ့ယူအဲပိုင်းမကျော်ဘူးဗျာဟေးရေလူတွေကျွန်တော်တငယ်ချင်းအခန်းရှိတယ်အမ Happy birthday to you ဟောကဲပါဟုတ်ပွင့်ပါအမကတော့ဟုတ်ပွိုင်းမှာပွိုင်းအောင်ရင်တော့မြန်မာတွေအကြိုက်ပြောလို့ရပြီဗျာနော်ဟိုဘီကောင်းပြီဟဲ့ဘီဘီဘရဲမြန်မာမအေးမကြီးဘူးညံမာဘယ်လိုရှိုင်းအနေနဲ့ဗျာတဲ့ညံမာဘာမကြည့်ဘူးကျွန်တော်လည်းကိုယ်ကိုယ်ကပြောက်တယ်ကျွန်တော်လည်းโอเคโอเคဘာမကြည့်လာလာโอเคခါโอเคครับผมတူပြီတူပြီတူပြီဟာနေဘူးအဲဘာမှမပြောတော့ကိုမြန်မာပဲဟုတ်လားဟောတဲ့သူကြီးထားတော့ဟုတ်တယ်ဟမ်ကြောင်းလေမကြောင်းလေလဲပဲပဲလဲပဲဟောဗျာရင်ပိုခုံနေပြီတဲ့ကြီးရေမင်းတို့ကလည်းလိုင်းဝါနေပြီးတော့အဲ့ရလေးတော့တင်းကလင်းချိန်ပြီးရင်ခုံတာတော့ငါတို့ကအပြန်လန်းတော့ဘယ်လိုပြန်မလဲမသိသေးဘူးပလိတ်ကဘာမှမသိဘူးရောက်ရေဘယ်လိုပဲဖြစ်ဖြစ်နှစ်ပွဲလုံးမြန်မာနိုင်ရင်တော့ကြောက်ရတယ်လို့ဘယ်လိုပဲကြောက်ရမေးတာကြီးဘယ်ပေါင်းတွေဘယ်ပေါင်းတွေဘယ်ပေါင်းတွေ Happy birthday to you ကျေးဇူးပါအောင်အားကျေးဇူးပါအဲ့ဒါကိုမင်းသားစာပေပိုက်တိုးသွားတာပြည်တဲ့တော့ပျော်ရွှင်နေရချိန်ကတော့ထိုင်းဘက်မှာပြန်အလှည့်ပေးလိုက်ပြန်ပြီဗျာဆောနာကျွန်တော်တို့မြန်မာတွေပျော်ရွှင်မှုပါဒီတစ်ခါတော့ထိုင်းနေဘက်ကပြန်ပြီးတော့ပျော်ရွှင်ရမယ်ရှင်ကုန်ရမယ်အလှည့်ပါဗျာနော်တို့ကြီးစန်းကိုစားပါဟုတ်ပါတော့ကျွန်တော်ကပလူလေးအကောင်းဆုံးမစားနေပါဘူးစားမှုစားဖို့ကိုတည်းရပလိတ်လားတိတ်တအားနေတိတ်တအားနေတိတ်တအားနေဟုတ်ပါဘူးဟုတ်ပါဘူးကဲကျွန်တော်တို့44ရတော့မင်းသားကြီးမင်းသားကြီးဒီဆရာဒီဆရာမင်းသားကြီးတင်းနေကြကြီးမင်းသားကြီးအဲ့ဒီတော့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 
ခိုင်းနေနော်သိနေတယ်ဒီပွဲကတော့ခိုင်းနေနိုင်တော့ခဲ့တယ်ဗျာနော်ဒီပွဲကတော့ပိုက်တိုးအောင်ထိုးနေတာတဲ့